Disappointment season. No, jumaru pichinari ma pipu. No, ko lojene yari ma yabu. Dem ko ma pichine yari. Ko ma chongjene yari. Chong yari kala gu. Jono jumaru bulu piatam le sure jang yau winga doa jena pite. Tu the pin no guba dore ga. Dawe ye atada ga ni juma winga doa jena pite. Maiswe dawe ye atada ha. Sepias ya kaune kala jiu jashi zwa tuha piatam kiara pite. Tu payadwa. ဖျားသခင်ရဲ့
စကားကိုနားမထောင်ဘဲနဲ့ဖခင်ရဲ့လမ်းပြမှုကိုမခံယူဘဲနဲ့သွားတဲ့အခါအရှက်တွေကိုဲပြီးတော့သူပြန်လာရတယ်။ဒါကြောင့်ဒီမရဲ့ဆိုပထမဆုံးအခန်းကြီး22ကဒီအဖြစ်ပြက်ရဲ့အဆုံးကနေပြီးတော့ဖြစ်ပြက်တဲ့အရာဖြစ်တယ်။အကြမလို့ကျမတို့အတူတကွကြည့်ရအောင်ဓမ္မရေဆိုပထမဆုံးအခန်းကြီး22အငယ်1ကနေပြီးတော့2ကိုကျမနဲ့အတူတကွအရင်ဆုံးဖတ်ရအောင်။ဒါဝိဒ်သည်ထိုအရက်မှပြေး၍ထိုအရက်ဆိုတာဘေးရက်လဲဆိုရင်ခုနကတော့ကျမပြောတဲ့ဖိလစ်တိနိုင်ငံကနေပြေး၍ဘေးကိုပြေးလေအဒုလန်ဥမင်တို့ဘေးလွတ်လျက်ရောက်လေ၏သူ့အကိုများအဆွေမျိုးများအပေါင်းတို့သည်ကြားလေသူ့ထံသို့သွားကြ၏အမှုရောက်သောသူကြွေးတင်သောသူစိတ်ညစ်သောသူအပေါင်းတို့သည်သူ့ထံမှစုဝေးကြ၏လူ400ခန့်ရှိသဖြင့်ဒါဝိဒ်သည်သူတို့ကိုအုပ်ရ၏အဲ့တော့ဒါဝိဒ်ကအရှက်ကွေးခြင်းနော်ကြောက်စရာကောင်းတဲ့အခြေအနေရှိုးလို့ရလိုက်သက်တဲ့ကြောက်စရာကောင်းတဲ့အခြေအနေအာခိမင်းရဲ့ရှေ့မှာအယူလို့ဟန်ဆောင်ပြီးတော့အရှက်ကွေးပြီးတော့ပြန်ပြီးတော့လာတဲ့အချိန်မှဘေးကိုသူသွားလဲဆိုအဒုလန်ဆိုတဲ့နေရာအဒုလန်ဆိုတဲ့အဓိပ္ပာယ်ကတော့ခိုလုံရနေရာလို့အဓိပ္ပာယ်ရတယ်ပုန်းခိုရနေရာအဲ့ဒီပုန်းခိုရနေရာမှာသူဟာနေထိုင်တယ်ပုန်းခိုရနေရာဟာအိမ်မဟုတ်ပါဘူးတိုးထဲမှာကြောက်ဂူတွေတိုးထဲမှာနော်ဒီလူတွေခိုလုံဖို့ရန်အတွက်ဆိုပြီးတော့ကိုယ့်အနေကိုတီထွင်ထားတဲ့နေရာတွေဖြစ်တယ်ဒါဝိတ်ကအဲ့လိုမျိုးသူ့ဟာနဲ့သူခိုလုံဖို့ရန်အတွက်ဆိုပြီးတော့ဖန်တီးပြီးတော့အဲ့ဒီနေရာမှာပုန်းခိုတယ်တနေရာထဲမှာတော့မဟုတ်အဒုလန်ဆိုတဲ့နေရာမှာမှသူကဒီနေရာမှာပုန်းခိုလိုက်ဟိုဘက်နော်တနေရာမှာသူကပုန်းခိုလိုက်ဘာလို့လဲဆိုရှောလူကသူ့တစ်ချိန်လုံးလိုက်ပြီးတော့ရှာနေတာဖြစ်တဲ့အတွက်ကြောင့်အဲ့လိုမျိုးဒါဝိတ်ကဘယ်နှစ်နှစ်နေခဲ့ရလဲဆို9နှစ်ကနေ9နှစ်ကာလအတွင်းသူနေခဲ့ရတယ်အဲ့ဒီကာလတော့သူ့အတွက်ငေးမောရကာလဖြစ်တယ်ဘာမှသူလုပ်လို့မရဘူးတော်ရဲမှာပြေးယုံကလွဲလို့သူကျန်တာဘာမှလုပ်လို့မရတဲ့အချိန်ဖြစ်တယ်ဘလောက်တောင်မှဒါဝိတ်စိတ်ပြတ်မလဲမြင်အောင်ကြည့်ပါဒါဝိတ်ရဲ့အချိန်นี่သူ့မှာတကယ်တော့မိသားစုရှိတယ်သူ့မှာမိန်းမရှိတယ်သူ့မှာအလုပ်ရှိခဲ့တယ်တချိန်တော့သူ့အဖေရဲ့သိုးတွေကိုကြောင်းတယ်နောက်မှရှောလူရဲ့စစ်တပ်ထဲမှာသူပါပြီးတော့စစ်သူကြီးလုပ်ရတယ်သူ့ကိုရှောလူကသူ့ရဲ့သမီးတော်လေးပေးစားထားတယ်ဘရင်ရဲ့တမတ်ဖြစ်တယ်ဘဝမှာ तू ကအကောင်းဆုံးတွေကို तू ကြုံခဲ့ရပြီးပြီအဲ့ဒီအချိန်တွေကနေရုတ်တရက်ဒါဝိတ်ကဘာဖြစ်သွားလဲတိုးထဲမှာပုန်းခိုရတဲ့လူတစ်ယောက်ဖြစ်သွားတယ်ဘလောက်တော့ तू အတွက်စိတ်ပျက်စရာကောင်းတဲ့အချိန်လေးလဲမြင်အောင်ကြည့်စီချင်းတယ်ကျွန်တော်တို့သာ तू လိုမျိုးသာဖြစ်မယ်ဆိုရဲ့ဘလောက်တော့စိတ်ပျက်မိလိမ့်မလဲခဏလေးလည်းမဟုတ်နှစ်ပေါင်းများစွာ तू ကြာမြင့်တယ်အဲ့ဒီအထဲထဲမှာဒါမဲ့အံ့ဩစရာကောင်းတာဘုရားသခင်ကအဲ့ဒီအချိန်လေးထဲမှာသူ့ကိုတယောက်ထဲမှာထားသူ့စီကိုလူတွေစေလွှတ်ပေးရအဲ့ဒီအရာကတော့သူ့စီကိုသူ့ရဲ့အကိုတွေရောက်လာတယ်သူ့ရဲ့အဆွေအမျိုးတွေရောက်လာတယ်သူနေတာဘလို့မျိုးတိသွားလဲတော့မသိဘူးရှောလူတော်ရှာလို့မရဒါပေမဲ့သူ့ရဲ့ဆွေမျိုးတွေမိသားစုတွေတိသွားပြီးသူ့စီရောက်လာလာပြီးတော့သူ့စီမှာခိုးလုံတယ်သူကနေသူတယောက်ထဲတောင်မှဒုက္ခရောက်နေတာမိသားစုတွေဆွေမျိုးတွေရောက်လာတော့ပိုတောင်ဒုက္ခရောက်အောင်မယ်သူ့အကိုတွေကလည်းသူ့ကိုတစ်ချိန်လုံးကကြည်ခဲ့တဲ့လူတွေမဟုတ်မှတ်မိလားဂေါလျက်နဲ့ချဖို့ရန်အတွက်သူလုပ်တဲ့အခါသူ့အကိုတွေကသူ့ကိုပြောတယ်လေမင်းစိတ်ကစိုးညစ်တယ်ငါတိတယ်ဆိုပြီးတော့စသဖြင့်သူ့ကိုနော်သူ့အပေါ်မှာကောင်းခဲ့တဲ့လူတွေလည်းမဟုတ်အခုကျမှသူ့စီကိုလာပြီးတော့အကူညီပေးပါဆိုပြီးတော့အကူညီတောင်းတဲ့လူတွေသူတို့ကလည်းဒါဝိတ်ဘက်မှာမတည့်ရချင်းလုံးလို့နော်တအားကိုတစ္ဆာရှိပြီးရောက်လာကြတာမဟုတ်ဘူးရှောလူကဒါဝိတ်ကိုတက်ဖို့ရန်အတွက်သူ့ရဲ့မိသားစုတွေကိုလိုက်ရှာတာဖြစ်တဲ့အတွက်သူတို့အတွက်လည်းပုန်းခိုမယ့်နေရာလိုတယ်ပြီးတော့အဲ့ဒီအချိန်မှာဣသရေလနိုင်ငံနဲ့ဖိလစ်တိနိုင်ငံကတစ်ချိန်လုံးစစ်ဖြစ်နေအဲ့တော့ဖိလစ်တိနိုင်ငံတစ်ချိန်လုံးစစ်လာလာတိုက်တဲ့အတွက်သူတို့ကကြောက်ရွံ့ပြီးတော့ထွက်ပြေးလာတာဒါဝိတ်အနေနဲ့သူ့အလေးသူပြဿနာများလို့ဘေးမှမသွားပြီးပုန်းခိုလို့မရလို့စိတ်ပြက်ပြီးတိုးထဲမှာရရရှာစားပြီးတော့နေနေရတဲ့အချိန်မှာသူ့စီကိုမိသားစုတွေဆွေမျိုးတွေရောက်ချလာတာဝင်နေပို့ပြီးတော့ကြီးသွားတယ်။ဟေးမိတ်ဆွေတင်ရောအဲ့လိုကြုံနေရလားငါငါတော့ဒုက္ခရောက်ပါတယ်ဆိုမှကွာငါ့ကိုပို့ပြီးတော့တော့တာဝင်နေရလေများလာသေးတယ်မိသားစုရဲ့တာဝင်တငယ်ချင်းတွေကလည်းကိုယ်တာဝင်ပေးဟဲ့လားကိုယ့်အိမ်မှာကိုကိုကနဲ့ကိုတော်မစားစရာမလောက်ရတဲ့ထဲနော်ကက်ပီလာစားတဲ့လူတွေရောက်လာသေးဟဲ့လားအဲအဲ့လိုမျိုးအခြေအနေဖြစ်တယ်ဒါဝိတ်ကမိမိဘတွေညီကောင်မောင်နှမတွေဆွေမျိုးတွေဒါမကသေးဘူး
But to retap your yaw lales, what dima, kunajmaru pakere, a mu yaw todu, a chuetin todu, sing yaw todu, a pound rody. Gee, get the na dere, a yaw laya yaw lare to zio. Wah, Niam jiba, tu ane to rum say yellow, tu ane to rum up a mamma to be cool on no me yellow. Ang a murin a yaw lare, do sibo, now tap, get the na de laya yaw lare. A lure dema tema babu, a lure tema ye chin in a piwari durine, nene drogum at the moat hare yaga, a muya dodu, a chuet and nodu, sing yet dodu, any now some harrot or sore case abbe, sing yet a lure, no, to one it to go at sacrega, sing ye bira, sing yet a gua, elumu lu, a yaw li, I love the nama yaw line, then below hands I am. ကျမတို့တွေးတော့မတွေးရဘူးဖြစ်တယ်เนาะအဲ့တော့အဲ့လိုမျိုးလူတွေနဲ့ဒါဝိတ်ဟာဝန်းရံကျင်ခံရတယ်ခက်ပါတယ်ဆိုမှပိုးပြီးခက်တယ်သူကသူတယောက်တည်းပြေးရင်ရှောလို့ရံကနေလွတ်ဖို့အတွက်အလားလာနေနေပုံများတယ်ဟုတ်လားခုနကမပုံလိုက်ဒီနကမပုံလိုက်ပေါ့เนาะအဲ့အဲ့လိုသွားမယ်ဆိုရင်တော့သူကနည်းနည်းလွယ်တယ်ရွှေ့လျားတာအခုလိုအယောက်၄00လောက်နဲ့တနေရာနဲ့တနေရာပြောင်းမယ်ဆိုရင်လည်းเนาะလူတွေက ခါရမြင်နေရမှာလေရှောလို့အတွက်ပို့ပြီးတော့မြင်ဖို့အတွက်ပို့ပြီးအလားလာများတယ်အဲ့တော့သူ့အတွက်ပို့ခက်တယ်ခက်တယ်ဆိုတဲ့အခြေအနေထဲမှာပို့ခက်တယ်မိတ်ဆွေသင်ရောခက်တယ်ဆိုတဲ့အခြေအနေထဲမှာပို့ခက်တာတွေကြုံနေရသလားစိတ်ပျက်စရာတွေပဲခဏခဏသင်ကြုံနေရသလားတစ်ခုပေါ်တစ်ခုတစ်ဘူးပေါ်တစ်ဘူးဆင့်ဟလား ပြဒနာတစ်ခုအပေါ်မှာနောက်တစ်ခုဆင့်တင်ကြုံနေရသလားတင်တယောက်ထဲမဟုတ်ပါဘုရားလူဖြစ်တဲ့ဒါဝိတ်ကိုယ်တိုင်ဘုရားကပြောတယ်ငါရဲ့စိတ်နှလုံးတော်နဲ့ညီညွတ်တဲ့လူလို့ပြောတဲ့ဒါဝိတ်ကိုယ်တိုင်ဘုရားသခင်ကိုယ်တိုင်ဘိတ်သိက်ထားတဲ့ရှမွေလာကသွားပြီးတော့စီဖို့လောင်းပြီးရှင်ဘရင်ဖြစ်ဘိတ်သိက်ထားတဲ့ဒါဝိတ်ကိုယ်တိုင်အဲ့လိုဆိုရတဲ့ချိန်နေနဲ့ကြုံခဲ့ရတာဖ
ာပြဿနာရှိလို့လဲဆိုပြီးကိုကိုကိုတွေးဝေမနေပါနဲ့ကိုကိုကိုအပြစ်တင်ပြီးတော့မနေနေပါနဲ့ဖရာသခင်ဟာငါ့ကိုဒီကာလမှာဘာလို့စေချင်လဲလို့စပြီးတွေးရမှာဖြစ်တယ်အာမင်စိတ်ပြတ်မှုကိုသင်တိုက်ထုတ်ခြင်းနံပါတ်1အနေနဲ့ငါဘာဖြစ်ချင်လဲဆိုရရာမစဉ်းစားနဲ့ဟုတ်တယ်အခုချိန်မှာသင်ဖြစ်ချင်တဲ့အရာကတော့အခုကြုံနေရတဲ့အရာနဲ့တခြားစီဖြစ်မှာပါအမေငါဘာဖြစ်ချင်လဲဆိုတာမစဉ်းစားမနဲ့ကိုရောကိုရောဘာဖြစ်စေချင်တာလဲအဲအဲ့ဒါကိုမေးရမယ်ကိုရောဘာဖြစ်စေချင်တာလဲကိုရောဖြစ်စေချင်တဲ့အရာကိုကျွန်ုပ်ကိုနားလည်နိုင်စီပါကိုရောဖြစ်စေချင်တဲ့အရာကိုကျွန်ုပ်လက်ခံမယ်အာမင်အခုလို covid ကြောင့်အိမ်မှာနေရတဲ့ခါမြန်မာနိုင်ငံမှာဆွေလဲမိတ်ဆွေအနေနဲ့နိုင်ငံရေးတွေမတည်ငြိမ်မှုတွေကြောင့်ဘာမှလုပ်လို့မရတဲ့အချိန်မှာမိတ်ဆွေငါဘာဖြစ်ချင်တာငါဒီဟာဖြစ်ချင်တာဟိုတော့ကျွန်တော်အဲ့ဒါလုပ်ခွင့်ပေးပါဟိုတော့ကျွန်တော်ဒါဖြစ်ချင်တယ်ဒီဟာကိုလုပ်ခွင့်ပေးပါအဲမိတ်ဆွေသင်အဲ့လိုပြောရင်လေဖခင်သခင်အလိုမရှိရင်ဘယ်မှဖြစ်လာမှာမဟုတ်ဟုတ်လားကိုတော့ကျွန်တော်ဒါဖြစ်ချင်တယ်ကိုတော့လုပ်ခွင့်ပေးပါဆိုပေဖခင်အလိုတော့မရှိရင်ဖြစ်လာမလားအဖြစ်လာဘူးအဲ့တင်ပို့ပြီးစိတ်တကြတာငါ့ကိုဘုရားတကယ်အဖြစ်မပေးဘူးငါဘာမှားလို့လဲအဲ့လိုလုံးမဲ့အစာစတင်ပြီးတော့ကျမတို့ရဲ့အမြင်ကိုဖရားရဲ့အမြင်နဲ့ထတ်တူမြင်ဖို့ရန်အတွက်ဆုံးဖြတ်ရကိုမြင်ခြင်းနဲ့အရာကိုဖြစ်ခြင်းနဲ့အရာကိုပဲပြောနေမဲ့အစာကိုရောကိုရောဘာလုပ်ခြင်းလဲကိုရောရဲ့အလိုတော်ကဘာလဲဒါဝိဟာသူရဲ့စိတ်ပြခြင်းနဲ့မှာဘာကြောင့်မလို့သူအောင်မြင်ခဲ့တယ်လေဆိုတော့ဖခင်ရဲ့အလိုတော်သူဝန်ခံလို့ဖြစ်တယ်။ဖခင်ကသူ့ကိုအဲ့ဒီကာလမှာတုံတင်ပေးခြင်းနဲ့အရာရှိတယ်ဆိုတဲ့အရာသူလက်ခံတယ်။သူဝန်ခံတယ်။မိတ်ဆွေဒီကာလမှာမိတ်ဆွေကိုဖခင်တင်ပေးခြင်းနဲ့အရာရှိတယ်။ဒီကာလမှာဖခင်ကျမတို့ကိုကြောင်းလေးပေးခြင်းနဲ့အရာရှိတယ်။ဒီကာလမှာကျမတို့ကိုဖရာသခင်မြင်စေခြင်းနဲ့အရာတွေရှိတယ်။အဲ့ဒီအရာတွေကိုလက်ခံမို့လို့ရတယ်။
ဒါတော့ကျွန်တော်မလို့ခြင်းကျွန်တော်ဒါမဖြစ်ခြင်းကျွန်တော်အချားရပဲဖြစ်ခြင်းကျွန်တော်အချားရပဲဖြစ်စေပါဆိုပြီးတော့လို့ဖို့မဟုတ်ဒါဝိတ်ကသူဘာလို့ဖို့ဆုံးဖြတ်လဲဆိုတော့ဖရာရဲ့အလိုတော်ဝင်ခံမှုဆုံးဖြတ်တယ်ဘာလို့ကြည့်ရင်သိနိုင်တယ်လေကျမတို့အဲ့ဒီလူအယောက်၄၀၀တူရဲ့ဆွေမျိုးသားချင်းတွေသူ့စီကိုရောက်လာတဲ့အယောက်ဒါဝိတ်ဟာလက်ခံတယ်တကယ်တော့သူဖြစ်ခြင်းနဲ့
ဟုတ်တယ်မဟုတ်ဘူးလားချိုးလူတွေလည်းပြောတယ်လေငါအားလုံးထားပြီးထွက်ပြီးသွားခြင်းနဲ့ဒါပေမဲ့အဲ့ဒါသင်ဖြစ်ခြင်းတာဖရာသင်ကိုဖြစ်ခိုင်းနေရမှာမဟုတ်ငါဘာမှမလုပ်ခြင်းတော့ဘူးအဲ့ဒါသင်ဖြစ်ခြင်းနဲ့ရဖရာသင်ကိုလုပ်ခိုင်းနေရမှာမဟုတ်အဲ့တော့ဒါဝိကသူဖြစ်ခြင်းနဲ့ရသူလုံးမဲ့စားဖရာလုပ်ခိုင်းနေရသူဝန်ခံမှုဆုံးဖြတ်တယ် ဟုတ်လားကိုရောကျွန်တော်စီကိုရောထပ်ပြီးတော့လူလေးရပို့ပေးတယ်ပေါ့ကြွေးတနေလူအမှုရောက်တဲ့လူစိတ်ညစ်တဲ့လူလေးရကိုရောပို့ပေးတယ်ပေါ့ဒါဆိုရင်ကျွန်တော်လက်ခံမယ်ကိုရောအလိုတော်သာကျွန်တော်သက်တာမှာပြည့်စုံပါစေယေရှုလိုပဲကေဒရှင်မှာဥယျာဉ်မှာယေရှုဆုတောင်းခဲ့တဲ့ဆုတောင်းချက်လိုပဲ ကျွန်တော်အလိုတိုင်းမဖြစ်ပါစေနဲ့ကိုရောအလိုတိုင်းဖြစ်ပါစေကိုရောကျွန်တော်ကြုံခိုင်းတဲ့အချိန်မှာကျွန်တော်ကြုံလာရတဲ့အရာတွေကိုကျွန်တော်စိတ်ညစ်ပြီးတော့ကျွန်တော်မဖြတ်တာကျွန်တော်ဂျေဇုကိုချီးမွမ်းပြီးတော့ကြော်ဖြတ်မယ်အာမင်အဲ့တော့ဖျားဘာဖြစ်စေခြင်းလဲဆိုတာကိုကြည့်ပါငါအားကြမှာကြုံရတယ်နော်အဲ့လိုမျိုးမြင်မဲ့အစား ငါကောင်းဖို့ရန်အတွက်ကြုံရတယ်လို့မြင်ပါဖခင်မိတ်ဆွေကိုဒုက္ခပေးခြင်းလို့ကြုံခိုင်းတာမှမဟုတ်တာဖခင်မိတ်ဆွေဒုက္ခပေးခြင်းမလားမပေးခြင်းမဘူးမိတ်ဆွေအဲ့ဒါကိုမိတ်ဆွေစိတ်ချဖို့လိုတယ်ဖခင်ကဘယ်တော့မှကျမတို့ကိုဒုက္ခမပေးခြင်းဘူးဖခင်ကဘယ်တော့မှကျမတို့ကိုစုံမခြင်းလို့ဖခင်ကကျမတို့ကိုတခါတည်းနော်ပြဿနာတွေနဲ့ကြုံခိုင်းတာမျိုးမဟုတ်ပါဘူးကောင်းဖို့ရန်အတွက်ပဲကြ
ဲ့သူ့ရဲ့အမြင်ကိုသူပြောင်းပလိုက်တယ်ငါကြာမှာကြုံရတယ်ငါကြီးပဲခံနေရတာပဲတပူပေါ်နှစ်ပူစလူတွေကလည်းငါ့ကိုပဲဒုက္ခပေးဖို့စဉ်းစားနေကြတယ်အဲအဲ့လိုလိုမျိုးမမြင်တော့ပဲနဲ့ငါကောင်းဖို့အတွက်ဒီချင်းကိုငါကြုံရတာပဲငါပို့ပြီးတော့တာဝန်ယူဖို့အတွက်ကြုံရတယ်ငါပို့ပြီးတော့ထက်မြက်လာဖို့ရန်အတွက်ကြုံရတယ်ငါပို့ပြီးခံနိုင်ရည်ရှိလာဖို့ကြုံရတယ်ငါပို့ပြီးယုံကြည်ခြင်းမြင့်လာဖို့ရန်အတွက်ကြုံရတယ်အဲ့ဒီလိုမျိုးဖရာသခင်မြင်စေခြင်းနဲ့အတိုင်းသူမြင်ဖို့ရန်ဆုံးဖြတ်လိုက်တယ်ဟာလေလုယာအာမင်တို့သူအဲ့ဒီလူလေးရောသူ့ရဲ့အတောင်းတော်အောက်မှာခိုလှုံဖို့ရန်အတွက်သူခွင့်ပေးလိုက်တယ်ဒါပေမဲ့ဒါဝိနဲ့ပြောင်းမြန်ရှိုးလူဒီကျမတို့ဓမ္မရဲ့ပထမဆုံးအခန်းကြီး22မှာပဲရှောလူရဲ့အကြောင်းလေးကျမတို့ပြန်မြင်ရတယ်။ရှောလူကကြတော့သူ့ရဲ့အမြင်အတိုင်းပဲသူလှုပ်ဖို့အတွက်သူကဆုံးဖြတ်ထားတယ်လို့သူတို့နှစ်ဦးစလုံးဟာတော့ကျမတို့ကြည့်ကြည့်မယ်ဆိုရင်သူတို့ရဲ့အတ္တတာဟာကြွာချားမှုရှိရဲ့ဒါဝိတ်ကဘာမှမရှိတယ်လို့ရှောလူကအားလုံးပြည့်စုံတယ်လို့ဒါပေမဲ့ဒါဝိတ်ကပြက်တနာနဲ့ကြုံရတဲ့အထဲမှာငြိမ်သက်စွာဖြတ်တန်းနိုင်နေသူရှောလူကတော့အစဉ်ပြေနေတဲ့အချိန်မှာတောင်မှမငြိမ်မသက်ဖြတ်တန်းနေတဲ့လူအဲ့တဲ့ငြိမ်သက်ခြင်းတင့်ရဲ့ဒီကာလမှာဝမ်းမြောက်ခြင်းပျော်ရွှင်ခြင်းကအချိန်နေနဲ့မဆိုင်ဘူးတင့်ရဲ့အမြင်နဲ့ဆိုင်တယ်တင့်ဖရာသခင်ရဲ့အမြင်နဲ့မြင်သလားကိုမြင်ခြင်းသလိုမြင်လားဆိုတာနဲ့ပဲဆိုင်တယ်ရှောလူကအားလုံးပြည့်စုံတယ်ဒါဝိတ်ကြုံတယ်လို့ကြုံနေရတာမဟုတ်ရှောလူလိုက်တတ်တဲ့လူမရှိသူကပဲလိုက်တတ်နေတာရှောလူကနန်းတော်ရှိတယ်ရှောလူမှာအားလုံးရှိတယ်စစ်သားလားပစံလားမိမလားကလေးလားနန်းတော်ကြီးတစ်ခုလုံးရှိတယ်နိုင်ငံတစ်နိုင်ငံလုံးရှိတယ်အားလုံးရှိတယ်ဒါမှစိတ်မချမ်းသာအဲ့တော့ကျမတို့ရဲ့စိတ်ချမ်းသာခြင်းစိတ်မချမ်းသာခြင်းအခြေအနေနဲ့လုံးဝမဆိုင်ဘူးဖြစ်တယ်ပြောပါဦးငါအချိန်ဒီတိုင်းမှာဝမ်းမြောက်နိုင်တယ်။အဲ့မဲ့သင်ရှောလို့လို့ဖြစ်ဖို့ရွေးချယ်တယ်ဆိုရင်တော့အချိန်တိုင်းမှာသင်ဟာစိတ်ပြက်နေရလိမ့်မယ်။အဲ့တော့ရှောလို့ကဘာဖြစ်လဲ။ရှောလို့ကဒါဝိတ်ကိုသူဟာလိုက်ရှာတယ်။လိုက်ရှာရင်လည်းသူတနေရာရောက်သွားတယ်။အဲ့တော့ကျမနဲ့အတူတူကြည့်အောင်
the Mayas of Brahmaza, can you listen and get conshima? Pajia, O Bayame and Mudaro, ye shay, daddy, lemia, u is the bee and miago. Then no go, mia we pay nine the law. Then no she the miago, loot town, oh, they are oh, a ya night, can't tan nine the law. Todo bu nine do jump, then no abounding, not a penite, then pay jadalo. Not daddy, ye shay, daddy, meet the higher pay jang, o dea mamma bu. Not a dea mia woman, not join the yenny beauty at dying, nago, chow meow zijinga. Not that nozo jango, dea mamma buja, badi de ga, who a chayan no are, solido. Sholu ye, a chine ujiba. Sholua, lureo a bit dinner. The mouse do, Benyame mutari, a pigeon, Benyame mutas are 2 years a muri. Do a Benyame muno ya la. And 2 a muri of pure. Minonga, a gowns on lady yari chenny beat it. Minonga looted her old day, old gowns on the among a tatari. Do no show lua, giara. 2 ye bawarigu. Abuse loaders from yare, 2 a muri when near gowny beat her, 2 a muri when ya truly beat her, so 2 yare. ดาวได้ก้าวในข้องซอมหมู่ปုံซันเนาะลงว่าบ่ฮู้ผิดเด้แต่แม้ตัวไอ้หลูฤดูตะเปาะเด้มิ้นงาข้องซอมคั่นหาล่ะมิ้นงาอก้องซอมเลยฤดูยาฤดูปี้ทาแต่แม้มิ้นงาบักก็บ่ปาไปเน่ดาเว้บักก็ปาจ้าเด้งาดาเว้ก็ลาช่าเด้คําดาเว้ก็งาตะกุไม่ช่าไปจ้าดาเว้ก็งาเล่แท้มาอัดจ้าวชิ้นเบียนเตี่ยวผิดเลยเนี่ยตั้วไปแล้วหลูฤดูตัวอัดผิดเด้ไอ้นี่เพียง Now, what do you do? Tap your beau the lace, illusion. Do you join your beau? Mino, never come a baja. Not that you want to do it. Never come a babine, da weep at my barney. Timothy don't as a collie to conjure up your pebbiagene. Not a twat day of my woman. Not only any beauty die. Now, with Chom Yang Zijanga, not that nose or jump, day of mamma beaube, Nija badi the gar. Not drop a duma. Woman able. Nago Budu Gamma, Mabio Pia Jabu. Gee, Papianele, Pusue Toka Yap. Say Bangs and Yan Doka Yawne. Devil met the Garen of Tuma Along Shinida. I met Mabio Naimu. Tugo Luri Tanara to Lujane. Tugo Luri, you say the attention of Tulujane. The Garen of Tua Shimbi and Pied, Tua Luri, you say Yama. To what do a time to be daddy a joe with a poama? To lure up yamitanama, ho, to a lure with an ama. Pirjun, Jones or Raga, you miss Palo Pinama, Mulule, to go. To a biru, Juni go to a minuabama paja, boozu to a loan. To go right now, Tawi go shalumia, Junia blue shaluyamale. To never mere and she need a case out. Trilla, ero. Then I say, be a mess, so ye, Malo tene yaru, low me lare. Alagani in a lurio, a pimian alim. A ribuare obroma to avane. Ame Dawika Piedana shire Damit Dawika Tawin jure. Sholu a Piedana Meshibu, Piedana la share Piro lurego a pitine. Chiqua chamu naku. A chain a jam mulo, Jamaru a sepiadam, ho. Jamari and Nalong damagonzalu sepiani a pit. A Dawaye. Lose some money, surely lose some mood tomorrow. Nakugo tomorrow, shinji me, so lushe, eh? Nyai joa. Nyai tomorrow, thank you, loyare. Sholo what to go to Kabama, so zon, jongyare lulu, me and it. To get into a Kabama, so zon, jongara, mahoba. Tuma, along be zon, neither. Mitazu shire, pesan shire, time be the kulom shire. Let me to go to Kabama, so zon, lulu, do me and it. May say, then think of the aluminilla. Kabama, nabe, Susum Jongara, nabe, doka, nyazo. Mahoba, then that sore lure, a chin is sore lure, a nyaji shini did it. Nazia, Sazia, shini did it, then had a gigu chizu or canzare, lupita. Dilukala, mujima, paya with ti queen yabi, a kulu dia hoja, the nat hung queen yani dawa, chizu or pita. Naja ma suzo, nga bu duama mata naja. Sholu say depchet. Eddie elumio lu mapibazine. Ame? Er dawe garo? Sozon do joniara mato payao, jesu or chimani de. Salantonsa lima babiolezo, dawe. Di salantonsa liga,
အခိတ်မင်းထံကနေသူထွက်လာပြီးတဲ့အခါမှာဆက်တဲ့စာလံဖြစ်တယ်တကယ်တော့သူအဆက်ကွေးခြင်းနဲ့ထွက်လာပြီးသူအယူလိုမျိုးဟန်ဆောင်ပြီးတော့ပြန်ထွက်လာတဲ့အခါမှာသူရေးတဲ့စာလံ ဆာလံ30လေးငယ်တင်းနဲ့ကိုဖတ်ကြအောင်ဘာရေးလဲသူငါဒီခက်သိန်းတော့ကာလာတိုင်းထာဝရဘုရားကိုကောင်းကြီးပေးမိဂုံကျေးဇူးတော်ကိုအစင်မပြတ်မွတ်စုံမိငါဝိညာဉ်ဒီထာဝရဘုရားကိုအမိပြု၍ဝါကြွားခြင်းကိုပြုမိနှိမ်ချလျက်ရှိသောသူတို့သည်ကြားသိ၍ဝမ်းမြောက်ကြပါစေတော့ဟာလေလုယာဟာလေလုယာဘာပြောလဲကာလာတိုင်းမှာငါဘုရားကိုကောင်းကြီးပေးမယ်ဒါဝိဒ်ကအဲ့လိုလူဖြစ်တယ် ခက်ခဲတယ်ဒါပေမဲ့ငါဖះကိုကောင်းကြီးပေးဦးမယ်အဆက်ကွဲတယ်ဒါပေမဲ့လည်းငါဖះကိုကောင်းကြီးပေးနေဦးမယ်ငါကျေးဇူးတော်ဂုံကျေးဇူးတော်တွေကိုငါအစင်မပြတ်မွတ်စုံနေမယ်ဖះခင်ကဘောတိတ်ကောင်းမြတ်တယ်ငါအယူပြဟန်ဆောင်ရပေမဲ့လည်းငါအသက်မတည်ဘဲနဲ့ထွက်လာနိုင်ရတဲ့ခွင့်ဖះခင်ပေးတယ်ဟုတ်တယ်ငါတော်ထဲမှာနေနေရပေမဲ့လည်းဖះခင်ငါကိုနေ့စဉ်စားဖို့တောက်ဖို့ရံတော့ပြင်ဆ
ngao phaya ke ma thi ma khai se yan thu ri ya ngao a la ngao wa sa mu yan twa la ja be me le phaya ke ngao ko kwe ka tha de de hallelujah tha wa ya ba lo pho song phet le phaya ko chi ma mo song phet de namat ne tin sait phet chin ko aw myin chin ne so ye ne ye sin nai ma jesu ro chi mwan bi ro atat shin ma jesu ro chi mwan sia ha ne dai ma shi ni ba de Show Lua or Jesus or Chiman Ziari, and Yaji Shini Rama Nago Duam Matanaja, Naga Dali Kaba Matanazia, accounts on Lodu, Alumiane. Jamaro, Jesus or Chiman, sharp we beat or Chimama. In Chimua Lily, then save your chin with her, Aumian Lily, Vepsila Lime. Then save your chin, Marama, Dow Wailum you, a sim of yet. Chimon, I nailu. One young chin a beerilu. Lurio Tawi, you nailu. Lurio Kong Gipsy, they do the out the hatilla lame. Pablo Luria, say biele. Go go go. Say biesia, chini, my young lady, Ludialo go go, me and a lopiede. English loser, no victim locore. Victims of Cayare lu. Go go, me and my Cayare lu, go go, me and it all. Sega, biene rabo. Tomorrow, Vitin name a hope who pied. Tomorrow, Vitari pied. Vitas of Bali, Aumianedu. Tomorrow, Cayarelum hope, Aumianelu. Pia the king at the karma. Cayarelu pupil regimaro, Mijima Tararam hope. Yes, you could drop in tomorrow. Aumiano duta, Aumiano du repied. We are more than the conqueror. Catelo Mure Jomiare. I may let a moyamia alone in Majamarudi. I'll me no do that. I'll me no do it. Ame Rose, say pitchin' it and lumiam chinez or go go mien and yam yama. Never did my pure. Say pitchin' it and lumiam chinez so ye go mien it, doane, pay out the king and me and I meama. Chinny do pay me and I mean be or lacama. Never net in it, Jesu or Chimama. Hallelujah. Number three, ก็ก็มีเนี่ยอัญญ์เปียงไล่ป่ะงาโดคาริยောက်တော့มาပဲงาเพชรตนาริจုံတော့มาပဲเอ๊ะหลุบไปเนี่ยตินจုံโจโซนี่เนี่ยอย่าริอารมณ์อะตินสิยောက်ลาเลยมั้ยแม้แต่เพชรตนาတို့ด้วยงาเพชรตนาริงาโจตัวมาตองนี่ด้วยงาไอ้ตองนี่ชุ่ยมาไอ้ชุ่ยตองนี่ไม่ย้วยตัวเลยไอ้ตองนี่อารมณ์งาตัดပြီးတော့โจตัวมาฮาเลลูยาอะจุตองนี่ชุ่ยอ่ะเลยชุ่ยตองนี่ตัดอ่ะเลยตัดอ่ะไปဖြည်းๆชุ่ยอ่ะเลยဖြည်းๆอารมณ์งาโจ
င်တဲ့သူဖြစ်တယ်ဟာလေလုယာမိတ်ဆွေသိလားတရားတကယ်ဆိုးတဲ့အချိန်ဒီမှာဂျုံကောင်းဂျုံနေရနိုင်တယ်ကျွန်မမိတ်ဆွေရဲ့ခံနေရတဲ့အရာတွေကိုကျွန်မ discount ချပြီးပြောတာမဟုတ်ပါဘူးမိတ်ဆွေတကယ်ကိုဆိုးရတဲ့အချိန်ဒီမှာမိတ်ဆွေဂျုံရတာဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့တေချာတဲ့အရာတခုကအဲ့ဒီအချိန်ဒီမှာရောက်နေလို့ကိုယ့်ကိုတနာလို့လွတ်မြောက်သွားမှာမဟုတ်ကိုယ့်ကိုတနာပြီးတော့ကိုယ်ကအားနေတဲ့လူတယောက်လိုမြင်ပြီးစိတ်ပျက်စရာကောင်းတဲ့အခြေအနေမှာရောက်နေတယ်လို့မြင်နေတယ်ဆိုရင်ကျမတို့လွတ်မြောက်နိုင်မှာမဟုတ်သင်ဟာ pitiful နဲ့ powerful တပြိုင်တည်းဖြစ်လို့မရဘူး
go go to Nanabi, Aumian Jim Yajin Luromia. They at Nazia Kone Lula, then to me out Nare Lula. You each ever. Jamar at Nazia Kone Lum Pitchin, Jamal Regin, Sarah Nazia. No. Jamar at Nazia Kone Lum Ho, Peter. Jamar, you should credit up here, powerful Pedelu. Bill on Jamane Duna, you should credit up here, powerful Pedelu. Pitiful Pedelum Ho, the Nazia Kone Lumo. Then I'll do you be a meter nigh at the Pilim. Hallelujah. Ero ye no Tawika, I love your picket. To go to pitiful menu. To go to powerful of your mirror. A me, Lule, Aramad, what day and bido, treat her like did it, court her like did it. Be a me train anybody pay like did it, Dorema. Ame, Ero, Yicheva, Sholulo, Tombiamla, Dawelo, Kulo, Chinima, Tombiamla. Tomorrow, Dawelum, you don't be a boy and drop a song theatre. Ero. Dawiga any lulu out to court hare, train eh, then jab it eh. Makes me jumaru the tamale. Save your chin, you jumaru jung yare, so ye. Save your ya gown at chin eat hema. Save your ang any day do you go goony liba. Do meow the goony liching a thing, save your chin and then loom yaw dwazi. Jumaru a go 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 where I am sight down a bit of. Go long nine a yabu sap, you send topo lure. Go long nine a yabu, but winching a lure, gumji pisabu lure. Tawayari lule out to corre, copy to train it. Pay out low siege and out loaded, Namalain in it. Jamathis agent, eh? Then say pitchin would don't line genesuin. Pay out low siege and out loba. Ame? Piam is agent lomima. Jesus or Chimama, Hallelujah. Be a Pia, Pios Egenea, Pia the King, Mine, Mina, go go go, Mima, Namalene, Nero, Pia, low siege now, Loba. Dawit, Eddie Chiba, do Loya, me yaga, Eddie Luleago, then Jabibo. Do Balole, Eddie Lulea, the Gero, sit daddy, Lomam Hobabu. A muya de Lu. A jade in a loose, sing your day loose, weak people's deep shed. Through her, ah, nay, they lure. A chin mines, I am, ah, nay, look, no. Though my hope, say the bines, I am, ah, nay, they lure. Sing your day, the chain will say, Ben Yen is real. A lure, say bines, I am, better not, who she loop shed. Hold on, mobula, miss way. Around Dawega, any lure, got sit down in Mohobu. Say by Sayama, Anne de Lure, Wiji by Sayama, Anne de Lure, say the by Sayama, Pionello, where Dilomu Topila de Lure. And all Lure go to a palo lace or train it in Lure. Hey, I lure on it, need it. Aumiene do de out, Pietro go to Miela out, train it. Throgo to a sit to Gide, Pip down lape delight. Wow, hallelujah. Throgo to a sipping yard at them bay on a macau. Throgo winning ye at them bay. Payard gay a lure of a palace, red yagole to them bay. Jiba. That way a payard looks agent at yago. Sapiens ya gowne gala jide mapping into lonely. Jamarole, Kulogalaga, Jamaru yanni, Jonjino Jonya are more than me reach a bow. A name unable than me reach a bow. Yamabi, Dilomu, Chene, people them a UHB, Malaysia, Nang and Lowdown people them a UHB. The Majumaru Jonga, yeah, I may edit a chene, ma, Jumaru Pulu, don't be a Malay, Jumaru, don't be a more paya, the king low siege and I will low beat or job paya. Payanga or Kugalama Palo siege, eh? The jar of Pia can then donate any Yoshini, not any gong tangi, Vido, Mapiatan's agent at the jar, eh? Not the jar of Pia can then say Pia be donated any Ayaboma with quick help, Vido, Mapiatan's agent out of the jar, eh? Donate any seeker machine, need time, Vido, Mapiatan's agent out of the jar, eh? Pia can now buy low siege, eh? Any low siege, eh? I'm a salon, eh? Nabalo boy and a Pia can now coach him a bow sound hale, but a queen eating ashame a jaw lale. Lulea, the way to any chamber, Lopo yandra, a queen ye pity. Any Lulea will train more yandra, that do ye a queen ye do low sound. Hallelujah. Jamaru le culo, chide chima. Internet gani ro jamaru le, the yahuar, amaya water. Dave mele, a queen ye pia beat her a dab chit. Adra jow, piad gin, goro jamau balo si chile, jama made it, suit down it, pia po biala ran it in ye, jamaru. Colony, a person I imagine, Mount Dia Horace season, eh?
jemaru jenza jauh ni online ni ane jemaru low sound ni home sales ni low sound ni training ni conference ni payah ye nose aja ya jemaru low sound ni lah pi deh. Ero bahalau ya mle kuro kuro low stage ni ya ujung low me. Ame, mesti di lah. Cuma ruh bawa ga, payah dekini atau macam jauh biru cuma ruh tua ya macam ni. Mau yang no bekalah bepipi, sepi saya kau ni cai mepipi. Alam sembilan ni dek cai mepipi. Payah lu sejena malu pay tua yang tengah ruh sepi ni ya macam. Alam sembilan yang no, show lu ojiba. Alam sembilan dek, dah bermelai tu mampu orang ni mu. Alu dek. Payah lukai nau, melukai nih. Payah melukai nau, lupa jualan nih. Dah awak ku light up jualan nih lo. Ero, ku ye tada mana? Kehu, payah kini, jono cuma ye tada. Siapa cene nih? Lumia si cene, soye. Payah balu kain dale. Payah lukai nih ya ku, lupa. Dah awak tu ye mida zuri, moba bi ni mah, tua thare. Moba bi mah, balu thale suru tua, tu ye. Biro ah, ruta ga, moba pido pade. Biro tu yang ni deh ni ane moba pine ya, yang ni ni. Ratu ah, moba biro tu yang ni dah jauh tuh cari, tu ni baru itu cari. Tuh cari biro tu emang ni ni deh. Senang juga. Tergerak no tu ha, moba pima ni lo yare suaku tu yare. Tu ah moba pine ni ramah daya isekah biro lo yare. Senyih, tauhika. Jemaru jangan sampai pergi mesuhi. Tapi boleh dah wei ti penyengat tu tapi boleh jare. Kalau so sholu ne moba ne beroma asam biar. Itri la ne moba biar beroma asam biar. Mianan la time ya moba la time. Ero dah wei lomyo satu jite ya ku moba biar pangsaya mesuhi moba biar tapi boleh jara bo. Ajar le dah wei mibari tu alakan biar. Biar dah wei ulai negun biar. Biar mesuhi refrigerator lolo ya bi tu. Lama tu, ada mama tu abis kolong lo yar eh, biar tu ye ijin eh, tu ye skills ne, lama sah lo yar eh tu ada mama. Kalau mama ni time biar tu lo kain sah tau lo yar eh, biar ame su tu rasa sembilan je ni ku yar. Hobi pelatih bima tu kolong lo yar, asam biar. Tapi mele, moba bima jar asam biar. Asam biar di pisai, asam biar di pisai. Mesti di la, cuma lo ame lo ka payah biar eh dah lo pu. Amin. Cuma ada dua orang kau, ngah payah jauh lagi. Selong ni apa be? Hallelujah. Ro, lockdown pih mah pih, ngah eloga payah balu sejene, payah lalu sejene elogo ngah selong ni apa umah be? Cuma ada bapa sejpih doa saja macam siu pih de. Hallelujah. Ro, dah wek hari mawa pih mah tu kolong ni ye ne. Prophet get soyau lah. Prophet get ga, tu ne jue du jue siye prophet tayau pih de. Ro, kaya kata tu siapa lah? Bahpio leh soye. Macam mana tu? Cici ya, cuma ya soye. Pertama sah, akan ini nasihat ni angin lingga ma. Moba sembilan tahun tu ye, dah wedi kain kain no umen naik nadi kala pelu. Mi baru di moba sembilan tahun mana jai? Tepan, prophet kaya kain kain no umen naik mana ni? Tua ye, yura pido tua lohu, dah wedi asodi dai, dah wedi tua ye, harat orang naik ni. Cuba, dah wei ko, gagap biore, min longchong ne ni ama mene ne, kain kain ne ume ama mene ne, tua biro, yura biro biama, yura biro tu tua lar ne ya, yura biro biama, biasa na adu lan ne ya ko biama, sholu lai shan ini ne ya ko biama, eri ne ama payah kengan mengo ne bo tua biore, wah. Tawai nale nai maru moho, senza jiba. Palu piat kentlau, ane niara niya macanu tuan ikhaya lale. Sholu cunu lai shani re niya, jura pizura ka lai shai, lai shalu yare. Moba bima sun lai shalu meyau. Palu satu meyau nai ngan pi ni re, tu sholu awen la bi suane, ta setjinya dulu pi tuabi moba piya ta kare setai ma pi de. Er tu tu. Moba kan longchong ne, tapi piah piure. Ngah mian longchong ne ni ama ni saja nama. Ngah thare ni ama mian tu a longchong zoom piade. Cuma rugu piah kan thare ni ama
အလုံးချုံဆုံးသောနေရာပဲဖြစ်တယ်။အာမင်။ဖျက်ခင်ထားတဲ့နေရာသွားပါ။အဲအဂျန်ဒန်ဆုံးနေရာလို့ထင်ရကောင်းထင်ရရှိဖြစ်ကောင်းဖြစ်လိမ့်မယ်။နော်ကျမတို့ဟာဒီတိုးထဲမှာဆိုရင်တော့ပိုးပြီးမိဖို့ပိုးလွယ်တာပေါ့နော်ရှောလူဟာတခါတည်းလူ3000နဲ့စစ်သား3000နဲ့သူ့ကိုလိုက်ရှာနေတာဒီတိုးထဲမှာဆိုရင်တော့ကျွန်တော်မိဖို့လွယ်တာပေါ့အမေဖေကပြောတယ်ဒါပေမဲ့ငါမင်းကိုအခုကာလမှာလုံခြုံတဲ့နေရာမှာနေစေချင်တာမဟုတ်ငါမင်းကိုငါ့ရဲ့လုံခြုံခြင်းကဘာလဲဆိုတာပြသချင်တာဒါကြောင့်လာပါဒါဝိတ်ဒီဖေရဲ့ပြောတဲ့စကားကို yes လို့တယ်သူရဲ့လုပ်ကဖះပါပြောလေပြောတဲ့အရာကိုလုပ်ဖို့ပဲ hallelujah ကျမတို့ရဲ့အလုပ်ကပါလေဖះသခင်ဘာလုပ်စေချင်လဲကိုတို့လုပ်စေချင်တဲ့အရာကိုကျွန်တော်လုပ်မယ်ပြန်ပြီးတော့သူယူတာတိုးတယ်သူပြန်သွားတယ်အဲ့နေရာမှာရှိုးလို့နေတိုင်းမှာလူ3000နဲ့လိုက်ရှာတယ်ပိုက်စိတ်တိုက်လိုက်ရှာတယ်ယူတာတိုးကလည်းအရင်မကြီးပါ Israel နိုင်ငံအကြီးလည်းမဟုတ်စစ်သား3000နဲ့ပိုက်စိတ်တိုက်ရှာရင်တေချာပေါက်ဒါဝိတ်ကိုတွေးနိုင်တယ်အမေမတွေးဖရာသခင်သူ့ကိုကာကွယ်ထားပေးတယ်ဒါဝိတ်ဟာအဲ့ဒီနေရာမှာနေတဲ့အခါဖရာနဲ့ပူပြီးယဉ်နီးလာတယ်ဘာဖြစ်လို့လဲမယဉ်နီးလို့လဲမရတော့ဒီအခြေအနေကဖရာမှမပါဘူးဆိုရင် तू မကြော်နိုင်တဲ့အခြေအနေဖြစ်တယ်မိတ်ဆွေတိလာဖရာသခင်ကျွန်တော်တို့ကို तू မပါရင်မဖြစ်တဲ့အခြေအနေမျိုးမှာကျွန်တော်တို့ကိုအသက်ရှင်စေရယ်ကိုရောကိုရောမပါလို့မရအောင်ကိုရောလမ်းပြမှရမယ်ကိုရောနမိတ်လက္ခဏာနဲ့အမှုပြုမှရမယ်ဆိုတဲ့အခြေအနေထဲမှာကျမတို့သွားစီတယ်အခုကာလမိတ်ဆွေတို့အဲ့လိုကာလဖြစ်ကောင်းဖြစ်လိမ့်မယ်ဖခင်မပိုင်အသက်မရှင်လို့အသက်ရှင်လို့မရတဲ့အသက်တာမှာဖခင်သခင်ကကျမတို့ကိုအလုပ်လုပ်တယ်သူကြီးမားတဲ့နမိတ်လက္ခဏာနဲ့အလုပ်လုပ်တယ်သူဘသူလဲဆိုတာကိုပြသတယ်ဖခင်သခင်ကမိတ်ဆွေကိုဒီကာလမှာဘယ်နေရာမှာနေစေချင်လဲဘာကိုလုပ်စေချင်လဲသူ့အတွက်ဘလို့အသက်ရှင်စေချင်လဲဆိုရင်လမ်းပြချက်အတိုင်းသွားပါ။သင်စိတ်ပြည့်ချင်းနေတဲ့နေ့သင်ကြော်လွန်နိုင်လိမ့်မယ်။ဖခင်သခင်ဘသူလဲဆိုတော့သင်ကြီးမားစွာမြင်လာလိမ့်မယ်။ hallelujah ။ဒါဝိတ်ကအဲ့ဒီကာလမှာသူ့ကိုဖခင်သခင်ဟာအံ့ဩစရာကောင်းတယ်။သူ့အတွက်အနာဂတ်အတွက်ပြင်ဆင်တယ်။တိုးတွေကိုသူတွိုင်းနဲ့သူတိုးတွေကိုကျွမ်းသွားတယ်။ဒါဝိတ်ကအနာဂတ်မှာရှင်ပြန်ဖြစ်လာတဲ့အခါနိုင်ငံကြီးမြောက်များစွာနဲ့သူစစ်တိုက်ရတယ်။အမေတို့စစ်တိုက်တိုင်းမှာသူကအောင်းတယ်။ဘာကြောင့်လဲဆိုသူတော့အရန်ကျွမ်းသွားလို့။ဘလို့လုပ်ပြီးဒါဝိတော်ကျွမ်းသွားလဲ။ရှိုးလူလိုက်တတ်တာပြေးရင်နဲ့အရန်ကျွမ်းသွားတယ်။ဖျားသခင်ကကျမတို့မထင်ထားတဲ့နေရာမှာကျမတို့ဖျားသခင်ကတင်ကြားပေးနေတဲ့အရာတွေရှိတယ်။အခုကာလဟာမိတ်ဆွေနားမလည်နိုင်ပေမဲ့တင်းတို့အကောင်းဆုံးကာလပဲ။တင်းအနာဂတ်အတွက်အကောင်းဆုံးကာလပဲ။ဒါကြောင့်မလို့ဆရာကြီးတယောက်ပြောသလိုကောင်းပေ၏ဝိညာဉ်ဖို့ကျမတို့တော့ခုဇာတိအတွက်ကတော့မကောင်းခံစားချက်မကောင်းဒါပေမဲ့ဝိညာဉ်အဖို့တော့ကောင်းတယ်ဟာလေလုယာဒါပေမဲ့အဲ့ဒီတောထဲမှာနေတယ်သူစီမှာလူ400ရှိတယ်အဲ့ဒီလူ400ကဘာမှတော့မတက်ဘူးဘုရားသခင်ကလည်းပို့လိုက်ရင်တော့ကောင်းတဲ့လူတွေပို့လိုက်တာမဟုတ်ဘူးဘုရားသခင်ကလည်းပို့လိုက်လို့ရှိရင်ပညာရပိုက်တက်ပြီးသား well trained ဖြစ်ပြီးသား soldiers တွေပို့လိုက်တာမဟုတ်ဘူးအခုအားလုံးတစ်ကနေပြန်တင်ရတယ်ဘာဖြစ်လို့လဲမိတ်ဆွေတင့်စီကိုဖျားခင်ဘာကြောင့်အဲ့လိုလူတွေပို့လဲသိလားဖျားခင်မိတ်ဆွေနဲ့အတူတူအလုပ်လုပ်ချင်လို့ဖြစ်တယ်တင့်ကိုကြပါပြောချင်တယ်ဖျားခင်တင်ပါဝင်မှုတစ်ခုမှမလို့တဲ့အရာတွေတင့်နာကိုပို့မှာမဟုတ်ဖျားခင်တင့် cooperation ကိုလိုချင်တယ်တင့်ပူးပေါင်းဆောင်ရွက်မှုကိုလိုချင်တယ်အတင်ဘာမှလောက်ဆရာမလို့တဲ့အရာတွေကိုတင့်စီကိုပို့ပေးမှာမဟုတ်အားလုံးအစင်တင့်ဖြစ်ပြီးသားတွေပဲကိုတို့ကျွန်တော်စီပို့လိုက်ပါလားကိုတို့ရေအားလုံးအစင်ပြေနေတဲ့အရာနော်ဖျက်ဖျက်ဖျက် you train them တင်တို့တင်ပေးကိုရရဲ့ဒီလိုချင်းနေခတ်လိုက်တာဖျက်ခင်ပြောတယ်အဲ့ဒီခက်ခဲခြင်းတွေကနေကြော်ဖြက်ငါမင်းကိုခွန်အားပေးမယ်ငါမင်းနဲ့အတူတူအလုပ်လုပ်မယ် hallelujah ငါမင်းနဲ့အတူတူပါမယ်ဒါပေမဲ့မင်းဘာမှလုပ်စရာမလိုတဲ့ကိစ္စမျိုးတော့မဟုတ်ဘူးမင်းလည်းပါဝင်ရမယ်ငါမင်းနဲ့အတူတူအလုပ်လုပ်မယ်ဘုရားသခင်အသင်ပါဝင်ဖို့မလိုတဲ့အရာတွေသင်လုတ်ခိုင်းမှာမဟုတ်သင်ကိုယ်တိုင်ပါဝင်ရမယ်ဟာလေလုယာအဲ့ဒီလူတွေကတနေ့မှဒါဝိကေသူစစ်သူကြီးတွေဖြစ်လာတယ်သူ train တဲ့အခါသူသင်ပေးတဲ့အခါ
ဓမ္မရဆိုဒုတိယဇာမှာရောက်တဲ့အခါမှာသူတို့ရဲ့နာမည်တွေဘလို့မိတ်ဆက်ထားသလဲဆိုရင်ဓမ္မရဆိုဒုတိယဇာအခန်းကြီး23မှာအငယ်10ဒါဝိဒ်အမှုတော်ထံသူရဲ့ကြီးများတို့ရဲ့အမည်ဟူမူကားကြည့်အစတုန်းကတော့အမှုရောက်တဲ့လူကြွေးတင်တဲ့လူစိတ်ညစ်တဲ့လူအခုကတော့ဒါဝိဒ်အမှုတော်ထံသူရဲ့ကြီးများတို့ဤသူရဲ့ကြီးတွေဖြစ်လာတယ်ဟာလေလုယာဒါဝိဒ်ဒီဖျားထားတဲ့နေရာမှာဖျားလုတ်ခိုင်းတဲ့အလုပ်ကိုလုပ်တဲ့အတွက်သူရဲ့ကြီးတွေအများကြီးပေါ်လာတယ်သင်ခုလိုချိန်မှာပဲကြီးမားတဲ့မှုတွေကိုသင်ဟာလုံနိုင်တယ်ပြောပါအောင်ကျမနဲ့ဒုဝင်ခံမအောင်ငါကြီးမားတဲ့မှုတွေခုကာလမှာပဲလုံနိုင်တယ်အဲ့ဒီသူရဲ့ကြီးတွေဟာသူ့အပေါ်မှာသစ္စာရှိတဲ့လူတွေဖြစ်လာတယ်ဘာဖြစ်လို့လဲသူတို့ဘာမှမဟုတ်တဲ့အချိန်မှာခရေကပင်နေဒါဝိတ်ကသူတို့ကိုဆွဲခေါ်ခဲ့တယ်သူတို့ကိုတင်ကြားပေးခဲ့တယ်လမ်းပြပေးခဲ့တယ်ဝိညာဉ်ရေးရာရောစစ်ပိုင်းဆိုင်ရာရောအဖက်ဖက်မှာသူတို့ကိုတင်ကြားပေးခဲ့တဲ့သူဖြစ်တဲ့အတွက်ဘလောက်တောင်မှသစ္စာရှိလေဆိုရင်သူရဲ့ကြီး၃ယောက်ဆိုရင်တရက်မှာသူတို့စစ်တိုက်ရင်းနဲ့ဒါဝိတ်ကအယံမိုးပြီးတော့ရေးစားတယ်ရေးစားတဲ့အခါဘလို့တောင်းတလဲဆိုဘက်လင်မျိုးရေတွင်းထဲကရေကိုတောက်လို့ရရင်တိတ်ကောင်းပါပဲဆိုပြီးစိတ်ထဲမှာတောင်းတဒါပေမဲ့အိနေရာကိုသွားဖို့ရန်သူတွေတက်တယ်တစ်ဆင့်မီတစ်ဆင့်ဖြတ်ရဒါဝိတ်ကတောင်းတာစိတ်ထဲကတောင်းတာလေးပဲအဲ့ဒါကိုအဲ့ဒီလူ၃ယောက်ကကြားပြီးတော့ဘာလုပ်လဲဆိုရင်တက်တယ်ရန်သူတက်တယ်အဆင့်ဆင့်ကိုဖြတ်ပြီးတော့အဲ့ဒီဘက်လင်မျိုးရေတွင်းနဲ့ရေကိုခတ်ပြီးဒါဝိတ်ကိုလာတိုက်တယ်အဲ့လောက်ထိသူ့ဘောမှာသစ္စာရှိတဲ့သူရဲ့ကြီးတွေပေါ်လာတယ်ရန်သူတွေကိုတိုက်ခတ်ရတဲ့သူရဲ့ကြီးတွေပေါ်လာတယ်ဘေးအချိန်မှာဒါဝိတ် train ခဲ့တာလေစိတ်ပြတ်တဲ့အချိန်မှာအဒုလန်ဆိုတဲ့ငေးမောရာကာလမှာသူမကြုံကျင်တဲ့ຢာတွေကြုံနေရတဲ့ကာလမှာဖះအမြင်နဲ့မြင်ပြီးဖះလုတ်ခိုင်းတာကိုလုတ်တဲ့အတွက်ကြောင့်တရက်မှာပြန်ပြီးတော့သူ့အတွက်ကောင်းကြီးမင်္ဂလာတွေရိတ်သိမ်းရတာဖြစ်တယ်။မိတ်ဆွေသင်လည်းပဲခုကာလမှာဖះမြင်စေခြင်းတို့မြင်ပြီးဖះလုတ်စေခြင်းတဲ့အရာကိုလုတ်မယ်ဆိုရင်သင်အတွက်ဘာမှနောင်တရစရာမရှိဘူး။2025အတွက်အဆိုးဆုံးနှစ်ပဲ2021ကပိုဆိုးသေးတယ်လို့ပြောစရာအကြောင်းမရှိဘူး။ကျမတို့တို့နှစ်တိုင်းကငါအတွက်ကောင်းကြီးမင်္ဂလာပဲဖြစ်တယ်။ပြောပါအောင်ကျမနဲ့ဒူဝင်ခံမအောင်နှစ်တိုင်းငါတို့ကောင်းကြီးမင်္ဂလာပဲဖြစ်တယ်။အာမင်ဒါဝိတ်ကအဲ့လိုသူတို့ကိုတင် जा ပေးခဲ့တယ်။ဒါပေမဲ့ဒါဝိတ်ကလေတိုက်ပွဲတိုင်းကိုတော့သူဟာရှောက်မတိုက်။အမြဲတမ်းမှာသူဟာစစ်တိုက်သူဟာစစ်သူကြီးဖြစ်တယ်။သူဟာဖျားသခင်ရဲ့ရွေးကောက်ချင်းကိုဟာသူ့ကိုဂေါလျက်နဲ့နော်ဒါဝိတ်နဲ့ဂေါလျက်အားဖြင့်သူဟာလူရဲ့မြင်ခွင်းလေးကိုသူကဝင်လာတဲ့လူတယောက်သူကစစ်သူကြီးတယောက်အမြဲတမ်းမှလည်းဣသရေလလူတွေအတွက်သူကစစ်နဲ့ပတ်သက်ပြီးအမြဲမတည့်ရက်ခဲ့တဲ့လူတယောက်ဖြစ်ပေမဲ့သူကအမြဲတမ်းဖះကိုတိုင်မြင်တဲ့အတ္တရှိတယ်။သူတခုခုလုံမယ်ဆိုရင်မလုခင်မှာဖះကိုအမြဲတမ်းမိတယ်ကိုတော့ကျွန်တော်တိုက်ရမလား။အဲ့တော့ကျွန်တော်တို့ဓမ္မရဆိုပထမဆုံးအခန်းကြီး23ရောက်တဲ့အခါဒါဝိတ်ကဘာလုပ်လဲဆိုရင်နော်သူတို့ရဲ့ဣသရေလနိုင်ငံမှာကိလမြို့ဆိုရှိကိလမြို့ကဒီခေတ်နေနဲ့ပြောရမယ်ဆိုရင်တော့ဟွာပေါ့ Washington DC တို့လို့နော်မြန်မာနိုင်ငံမှာဆိုနေပြည်တော်တို့လို့ဒီကဲစစ်ဌာနချုပ်ရှိတဲ့မြို့ခံတက်မြို့အဲ့ဒီမြို့ဟာပြောရမယ်ဆိုရင်လူအင်အားစစ်သည်အင်အားအပြည့်ရှိတဲ့မြို့အဲ့ဒီကိလမြို့ကိုဖိလစ်တိလူတွေကလာတိုက်အဲ့ဒါကိုကြားတဲ့အခါဒါဝိတ်ကဖះကိုမေးတယ်ကိုရောကျွန်တော်ဘာလုပ်ရမလဲတကယ်တမ်းတော့ဒါဝိတ်အတွက်ဒီဟာကသူ့အလုပ်မဟုတ်ရှိုးလူရဲ့အလုပ်တိုင်းပြည်မှာစစ်ဖြစ်တယ်ဆိုရင်တာဝန်ရှိတဲ့သူကရှင်းမရင်ဒါဝိတ်ကတကယ်တော့ရှိုးလူလိုက်တက်လို့ထွက်ပြေးနေရတဲ့ဝရမ်းပြေးပဲဒါပေမဲ့ဒါဝိတ်ရဲ့ဝင်တာကိုကြည့်ပါဒါဝိတ်ဟာသူ့ရဲ့အခြေအနေကြောင့်သူစိတ်ပြတ်နေရမယ့်အစားသူကသူငါတော့ခက်ခဲတဲ့ကာလမှာရောက်နေတာငါသူများကိစ္စဝင်မရှုပ်သင့်ဘူးလို့ညင်ရမယ်အစားဖះောက်သွားပြီးတိတ်တိတ်လေးသွားမေးတယ်ကိုရောကျွန်တော်ဘာလုပ်ရမလဲဒီအချိန်နေမှာကျွန်တော်ကိုရောဘာလုပ်စေချင်လဲဝါဒီတဲ့အချိန်နေသင်ကြည့်ပြီးစိတ်ပြတ်နေမှာလားဒါမှမဟုတ်ဖះောက်မင်းနေမှာလားကိုရောကျွန်တော်ဘာလုပ်စေချင်လဲဟုတ်တယ်အချိန်နေဒီအရာတော့ကျွန်တော်ကဝရမ်းပြေးပဲဒါပေမဲ့ကိုရောလုပ်စေချင်ကျွန်တော်ဘာမှမစိုးလုပ်မှာနော်ဖះသခင်ကိုရောလုပ်စေချင်ကျွန်တော်ဘာမှမစိုးလုပ်မယ်
So in the long dao puya. Payat can be a mirror, a jamakai mane. A churri kuro, chini re kakelo kuro kaina genom long nine day. Eme Payao be a mirror, a jamakai ne. Payat can look kind kuro below chini mamso geno lo me. Tawiga, to me. Pelody Luru, the killer mule would die with cognate and leno would loo you jang would have way the jado car. A geno the topelity Luru would toy with look jan yaba milo who tarap ya and me shall it. Tiba, Payao made a guru, geno, any pelody Luru to diamla. General killer mule a cognate and leno would throw a loo you jar. General Lure go through her nine gene. General Lure go through material. Gorgeous Balo Yam, Eri Chinima. Piao to me. Alo Mire Capia, Papian Biolis, Twalo, Pia Biol. Pelletin Luro will look at you, kill up you, get along that way, and main on me. Wow. Pia Biol, Twa that way. It's your time. Twa, Mindocade. Nadide. Sholu, Lamam Ho. Mio made what like Shara. Yenduria to Biola, they navy. Lamam Ho. ดาวินมินตั้วลงตะเกร้อตุตองวินบ่ฮู้ตะเกร้อตุโกနိုင်ငံတော်ကခန့်အပ်ထားတာမဟုတ်ဘူးဘယ်သူမှလည်းမခေါ်ဘယ်သူကမှလာပါဒါဝေးလာပါငါတို့ကူညီပါအောင်လို့လဲမပြောဘူးဘယ်သူမှမပြောပဲမဖျားပြောတယ်တွားတယ်ဟာလေလုယာမိစစ်တင်းနေကြမှာဖျားနဲ့အဲ့ဒီလူမျိုး connection ရှိလားသူများခေါ်မှာပဲတရားကူညီပေးတာမျိုးလားသူများလုတ်ခိုင်းမှာပဲလုတ်တာမျိုးလား ပြားရင်ကျွန်တော်မပါလို့စေချင်လေကိုယ်ခိုင်းနေရကျွန်တော်လုံမယ်ဒါဝေးသွားပြီးတော့တိုက်တယ်တိုက်ဖို့အတွက်သူလုတ်တယ်လုတ်တဲ့ခါသူ့ရဲ့လူတွေသူ့ရဲ့လူလေးရာရှိရမမေ့လားအဲ့ဒီလူလေးရာပြောတယ်မသွားကြပါဘူးနဲ့တဲ့ဟွန်းနောက်ကဒီမှာကျမတို့ဆက်ဖက်ကြည့်တဲ့ခါမှာပြောလဲဆိုရင်ဒါဝေးလူတို့ကလည်းငါတို့ဒီယူရပ်ပြည်နိုင်ကြောက်ကြကြီးထုံမြမကကီလာမျိုးတို့ရောက်ရဖလတိဘိုးခြေတို့နဲ့စ
ra pye to de ma tharu ni da phit de twa to de ma ra nga ru chao ni da twa pi lo kila myo twa yin kila myo ga myo the le show lu wa ta kha de nga ru ko phan lai ma bo nga ru myin mo twa po pi lo lwe de nga ru expose phit twa me nga ru tat shin chang thin sha twa me nga ru chao de nga ma lou ye bu pi lo pelity bu che ne sit pyan ya ma chao sia ji Hotel, through Dragale, through a Kuma Sipinia, then Harali, where she did it. La Pilati Lurin, a diam, Pilati at K. Durim, who would rock Kokana Gire Luri, Silent Nati, Pizone, Puede, Pite. Really Lurin, a diam, Josiai, Pure. Very come, Tawiga, Hola, Marumatuajaro, that's when lays of Mapio, Palo lays, Pian Miro soup, Pian down. The Panda waiting, tell you it, Tarapia, a me shouting. Confirm Pian load the pair the cave. The Kadlima, Jamaro, Lurias, Garia, Pia Pioget, Zagane, we was it a chain and she. A look, come, you ma, Pia Miro, Pia can the chinkapa, Yaga thing will quim bait hardy. Do the Ajimpian chinka lo yare. The Diajimpian chinka lo yare. Ame, Pia can tima, Pia Miro, since say charmu yare tea suit dama. Dawiga Piami chinka de kama, Pabioles, Utara Piaga, tie you a gila mudo dwallo. Pelady Ludo with thin lananga, Emmy who may no moody die. Taba, Tuaba, Piakin, a minute to shim, may let her pelady, a minimum day out, minimum show young, a minute to shime. And it away to a bit tidy, tidy, I argies one and two, and Niama sit tidy, Aumi engineer. Timely, two Aumi engineer, yaw, show lujado. Show lua, bothering jarries, or Dawit kill am you, my young ladies, with three and jar. Pelody Lure Kila Mu Yang in the jar, Majau. Jay and the Gumasai, Malam. Dame, Tawai Kila Mu Yang in it is, or the Rimja du Jare. Piro du Lare. Lare Kamale to the Opimala. Sit the in Amyan in any new galu along with a wine kind in Tawigo. Chiba. Matite in it type way, Peter. The Gerano, Tawai got to Yendu Maho. Don't nine a yet a champion. Two
အားကိုးရတဲ့တမတ်ဒါပေမဲ့ဒါဝိတ်ကို तू ကတတ်ချင်တာကိုယ်စိတ်ကူးနေပဲကိုယ်လုံနေမတိုက်တဲ့နဲ့တိုက်ပွဲတွေကိုသင်ရလိုက်တိုက်နေရမယ်မောလိုက်ချို့လူတွေမတိုက်ခိုက်တဲ့နဲ့လူတွေလိုက်တိုက်ခိုက်တယ်ဘာမှယံဖြစ်စရာမလိုတဲ့လူတွေလိုက်ယံဖြစ်တယ်မကြေနှက်ချက်တွေနဲ့ပဲပြည့်နေအမြဲတမ်းဘာဖြစ်လို့လဲကိုယ်စိတ်ကူးနေကိုယ်ပဲလုံနေလို့ဒီနေ့ကျွန်တော်ကိုယ်စိတ်ကူးနေကိုယ်သွားတဲ့အရာတွေရက်တန်းရက်ပြီးတော့ဖရာသခင်အလိုတော်ဘာလဲကိုတော့ဘာလုပ်စီခြင်းလဲကိုတော့ဘေလန်းကိုတွားစီခြင်းလဲဆိုပြီးဒါဝိတ်လို့မေးတဲ့သူတွေဖြစ်ရအောင်ခြေလန်းတိုင်းခြေလန်းတိုင်းမှာကိုတော့အလိုတော်ကဘာလဲကိုတော့တွားစီခြင်းကျွန်တော်တွားမယ်ကိုတော့မလုပ်စီခြင်းကျွန်တော်မလုပ်အခြေအနေတွေပုံမှာကျွန်တော်မရက်တည်လူတွေပုံမှာလည်းကျွန်တော်မရက်တည်ကျွန်တော်ခံစားချက်ပုံမှာလည်းကျွန်တော်မရက်တည်ကိုတော့ရဲ့အလိုတော်အပေါ်မှာကျွန်တော်ဝန်ခံမယ်ဆိုရဲနှလုံးသားရှိတဲ့သူဖြစ်ရအဲ့လိုမျိုးလူကစိတ်ပြည့်စရာအကြောင်းမရှိရှိုးလူကတော့အားလုံးပြည့်စုံနေတာမှာကိုယ်စိတ်ကူးနဲ့ကိုယ်ပဲလှုပ်ချင်တာဖြစ်တဲ့အတွက်အများနဲ့စိတ်ပြက်နေရအများနဲ့မှနတ်ဆိုးကသူ့ကိုစိတ်ညစ်ညူးအောင်လုပ်လို့အခွင့်အရေးရနေတယ်အဲ့တော့ရှိုးလူလူအများကြီးနဲ့ဝိုင်းမှုလုပ်တာအဲ့ဒီခါမှာဒါဝိတ်စီကိုအပြတာဆိုတဲ့ယေဘုဟိကရောက်လာပြီးတော့သူကဖျားသခင်ပေးထားတဲ့နော်ဒီဝိယုံတစ်ခုရှိရဲအဲ့ဒီဝိယုံကနေဖျားစကားပြောတယ်သူတို့ကိုအဲနော်ဒီဥမိန်နဲ့သူမိန်အားဖြင့်ဘုရားကသူတို့ကိုစကားပြောတယ်ယေဘုဟိရဲ့အင်ဂျီကနေပြီးတော့အဲ့တော့ဘုရားကိုသူကမေးတယ်ကိုတော့ကျွန်တော်ပြေးရမလားတကယ်တော့ယန်သူကဝိုင်းနေပြီတရင်ကြပါပြီဆိုမှပြေးเสียချင်မြန်မြန်ပြေးတာမဟုတ်မေးသေးတယ်ကိုတော့ကျွန်တော်ပြေးရမလားတဲ့တာထူးကြတဲ့မေးခွန်းဖြစ်တယ်ဟုတ်လားမဟုတ်ဘူးလားညီကောင်မောင်မတို့ကျမတို့သာဆိုရင်မေးတော့မေးတော့မှာမဟုတ်ကိုတော့ပြေးမယ်နော်ဆိုတာပဲလုပ်တော့မှာဟုတ်လားဒါပေမဲ့သူမေးကိုတော့ကျွန်တော်ပြေးရမလားနောက်တစ်ခွန်းပါထမေးသေးဆိုကိုတော့ကိလမျိုးကလူတွေရောကျွန်တော်တို့လက်ထဲအပ်မှာလားတကယ်တော့သူဟာကိလမျိုးလားကူညီထားတာအဲ့ဒီမျိုးကလူတွေလေတွေရတွေကိုဖလစ်တီလူတွေလားတိမ့်လို့သွားကူညီထားတာဒါမဲ့လေအဲ့ဒီမျိုးကလူတွေကသူပြုတ်ခဲ့တဲ့ဂျေဇူးကိုတော့မထောက်သူ့ပြန်ပြီးရှောလူလက်ထဲကိုအပ်ကြအဲ့တော့ဖះကသူမေးတဲ့အတိုင်းဖះတခင်ပြန်မေးဖြေတယ်မင်းကိုအပ်ကြလိမ့်မယ်ကြည်ဘာမဆိုဖရာကိုအတိကြမေးတယ်ဘာပဲလုပ်လို့ဖရာသခင်ရဲ့အတန်တော်ကိုပဲနားထောင်ပြီးလုပ်တဲ့အခါဘယ်တော့မှခြေလှမ်းမမှားသင်ဖရာတန်ကိုနားထောင်တတ်တဲ့အသက်တာရှိရဆိုရင်သင်ဟာဘယ်တော့မှလမ်းမမှားနိုင်အလွန်ခက်ခဲတဲ့ကာလမှာတော့မှသင်ဟာကာကွယ်ပေးခြင်းခံစားလိမ့်မယ်ဘာလို့လဲဆိုတော့သင်ဖရာအတန်ကိုအမြဲနားထောင်ပြီးတော့သွားနေတဲ့အတွက်ကြောင့်ဒါဝိတ်အဲ့လိုတန်လဲကြာရောသူချက်ချင်းပဲပြေးတယ်သူလည်းသူ့ရဲ့လူတွေပြေးတယ်ရှော့လို့ဟာသူတို့ကိုလိုက်လို့မနိုင်လူအင်အားအများကြီးရှိရယ်ငွေအင်အားအများကြီးရှိရယ်စစ်အင်အားအများကြီးရှိဒါပေမဲ့ဒါဝိတ်ကိုဘလို့မှသူဖမ်းလို့မရဘာလို့လဲဆိုတော့ဒါဝိတ်နဲ့အတူဖျားသခင်ရှိနေတဲ့အတွက်ကြောင့်ကျမ်းစာတစ်ပိုဒ်မှာဒီလိုသုံးတယ်ကျွန်မဖတ်စီချင်တယ်နော်ဓမ္မရဆိုပထမဆုံးခရင်23အငယ်24မှာဒါဝိတ်ဒီဇီဖာတောင်အစရှိသောတိုးချိုတောင်ကြားတို့၌နေ၍ရှောလူဒီနေတိုင်းရှာတော်လေသူဤလက်၌ဒါဝိတ်ကိုဖျားသခင်အတော်မမုံအာမင်ဘာကြောင့်လဲဘာကြောင့်ဒါဝိတ်ကိုသူဖမ်းလို့မမိတာလဲအကြောင်းရင်းကတော့သူ့လက်မှာဒါဝိတ်ကိုဖျားမအပ်လို့ဖျားမအပ်ရင်သူ့ကသူဘာပဲရှိရှိဖမ်းလို့မရဖျားလို့တော့မရှိဘူးဆိုရင်ဖျားသခင်ရဲ့အခွင့်မရှိဘူးဆိုရင်ဘာမှဖြစ်လာစရာအကြောင်းမရှိဘူး။နောက်ပြီးဒါဝိတ်ကလည်းဖခင်အတန်ကိုအတိအကျနားထောင်နေလို့ဖြစ်တယ်။သင်ဟာဖခင်ရဲ့အတန်တော်ထဲမှာနေတယ်ဆိုရင်ဘာမှကြောက်စရာမလို့။ဒါပေမဲ့သင်ဖခင်အတန်ထဲမှာမနေဘဲနဲ့လောကအတန်ထဲမှာနေတယ်။ကိုယ်စိတ်ကူးနဲ့ကိုယ်ရှောက်လုံနေတယ်ဆိုတော့သိတ်ကိုအနေရများတယ်။ဖခင်အတန်ထဲမှာနေတယ်ဆိုတော့စိတ်ချလို့ရတယ်။ဖခင်နဲ့အတူတူရှိနေတယ်ဆိုတော့သင်ဟာစိတ်ချလို့ရတယ်။ဖះလက်ထဲမှာတဲ့ဘရုံးမှမဆုံးရှုံးနိုင်ပြည့်တနာတွေကြုံနေရပေမဲ့လေတဲ့ဟာဆုံးရှုံးမှာမဟုတ်ဒါကြောင့်မို့ကျမ်းစာတစ်ပိုက်ကဒီလိုပြောပါတယ်ဟေရှာယခန်းကြီး43အငယ်1မှာတင်းဒီရေကိုလျှောက်သွားတော့ခါတင်းနဲ့အတူငါရှိမြစ်တို့ကိုလျှောက်သွားတော့ခါမနစ်မွန်းရမိကိုချင်းတော့ခါမလောင်ရမိလျံလည်းမညီရဟာလေလုယာရေကိုလျှောက်ရင်လေငါတင်းနဲ့အတူရှိရဖះသခင်ဒီပြည့်တနာတွေကိုကျမတို့မကြုံစေဘူးလို့မပြောပါရေတွေကိုဖြတ်တန်းရတဲ့ကာလမီးတွေကိုဖြတ်တန်းရတဲ့ကာလတွေတော့ရှိမှာပဲဒါပေမဲ့ငါတင်နဲ့အတူရှိတယ်ဆိုတဲ့ဖခင်ရဲ့စကားအရာခတ်သိမ်းကိုပြောင်းလဲသွားစေမီးကိုဖြတ်ပေမဲ့လည်း
melang ya bu, misha meni ya bu. Jego piatwa ya bimale, mana moya bu. Eh, cuma ru dua ketiyo. Hallelujah. Apa itu nak cium ya re? Tapi sebab siapa cium sih? Balu le, payah ke ya? Ngane adu adu sih ni lah. Apa itu? Payah ni sejenis orang ni me, payah orang cium ni me, payah dengan pure ya orang long ni me. Payah tak kain tak boleh orang tak me. Payah tak kain tak boleh orang tak. Payah low kain orang low ni me. Payah tak orang tiga nafas ni me. Nampi lo, salan cium sih. Babioles, angkat saya ni sangama. Oh, piat kan, koro di cino ro songzen ro movie. Mui ko sedike do cino ro ko sese ro movie. Cao gune ma cao mizi jengat. Kombo ma lido bungu ten ro movie. Tekuma cuma ro nijen zia kau ne chini ro ma ho. Cino ro kombo ma turuba ko sese ro movie. Mina ilgau, yena ilgau, toaya dole. Jesus ro jang cue wa cino yau jabai. Wah, lido bungu ten eh. Jono kau mah tu mian aku sih kain ni, mina lepcha ni, ye ni lepcha ni ada, berdi je ni, kau ni je ni mau, dah me salan siapa tahu ika babi oleh so, Yesus orang jono orang ni je ni, upi tanya ni ka, cewa jen do yau bayi, Hallelujah, tenir ni je ni deh mah, songsong ya mah mau, ngadi COVID 19 jang songsong doa babi mah ho, ngadi memana ngai a je ni deh jang doka yau babi mah ho. Jual wajan tu ya pak, acheh ni dah ha, cuma ru kambu yang adua cungya lah pade. Adi adua tu balo le, sabiye. Misho ya tu jepalie, eno tu ceno dua bami. Senye kaya senka, ceno di, naku punye musu di dah, desa wuku pi bami. Adi acheh ni mah tu ha, tu kaya de acheh ni mah, ledo wentenje kaya ka, tu ye kambu mah, yang dulu ya si de ka mah, mire ye de tu pi de ka mah, balo me de le. Misho ya tu jepalie eno lah me. พยายามกังจีเป็นไหมพยายามกูเกินไหมเสียแค่ยังสิงห์จันทร์ดีนั่งกูพูดไปแล้วแต่สาวกูพี่ไหมพยายามกันฮะงาปอมกังมีแค่ไหนกังมีโอไหมพยายามกันฮะกังมีลามิกาลามาเลยกังมีนิเซเบพี่เลยไหมสูบอยู่ตัวโตรู้กูนั่นดาวน์โหลดกูมีช่วยยี่ปิวยี่ปูโจวามีนวลนิสัยตัวกูเลยสิ่งมามีเย็บปูโจนี่ไหมไม่สิทธิ์ละแต่พยายามกันเนี่ยตุ้ยเสียส่วนใหญ่ พยาคุณสั่นแล้วพี่รู้กูเกินนี่บุพยาสั่นแล้วชิมวันนี่บุพยาตั้งสั่นแล้วน่าท้องนี่บุยันตัวไปพี่เด้อแต่จำทาวเวก้าพี่รู้เลยรู้เรียมยี่นี่ยี่ท่าเรียวชิมวันเนี่ยฮ่าฮ่าทำไมงั้นมันยี่นี่ไม่ชิมยี่ท่าเรียวไม่ชิมงั้นตัวเรียมาพี่อะไรกาลามางั้นกูพยาที่เขาเกิดเนี่ยแต่จำลุงงั้นมันยี่นี่ยี่ท่าเรียวงั้นมันชิมวันอะไรยี่นี่ยี่ท่าเรียวชิมไหมพยาคุณไม่ชิมว่าส่วนบ้ามันไม่พี่ละนะงั้นก็รอทาวระพยาปูมาเวงั้นว่าจ